ပုံမြပိုင်းတို့ကိုခီးမြအဆုံးထိရှောက်အင်ထရိုလေးနည်းနည်းလေးဒီမှာပြန်တီးပြရမယ်နော်သူကမုံရင်ကြီးကတော့ဒီပေါ့ဒါပေမဲ့သူကစီနယ်လေးကျင်လို့ရတယ်နော်ဒီမှာစီကိုကင်မယ်ဒီဘက်ညာဘက်လက်က5ကျိုးရယ်3ကျိုးရယ်ဟုတ်ပြီနော်အနည်းကနည်းနည်းကြည့်မယ်5ကျိုးရယ်3ကျိုးရယ်နော်5 3နော် ถ้ามาตัวอมาขันเนี่ยเนเน่เลยงาเลตีมีตัวเราง5 5 เนี่ย4 เนี่ยตัวมง5 เนี่ย3เนี่ยป่ะไอ้นึกกูจ่ายตาตีโหย่าเลยตะแกตะแกอแมนตีได้คาจ้ะတော့เนเน่ล้วยตาบ้าพี่วะเนาะเออจ้ะ down up เนาะดีกองอ่ะดีดีนุ๊กจ่ะตาป่ะดี C เนี่ยดีมาดีนุ๊กเนาะดีมา C ก็กัน 62 ส่วนดีนุ๊กโกถอดเลย down up down down up down ดีใช่ดินครูเรียกว่า plug in เนี่ย down up down up down เนาะเอาไป down up down up เอาเนาะไอ้ up มา break ออกมั้ย down up down up เอาเนาะอย่าตีมั้ย down up down ดาเดี๋ยวเลี้ยวผิดอ่ะ ดาวอัพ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 ดาวอั
เนาะไอ้တော့ up down ပြီးတော့နောက်ထပ် down တစ်ချက်ထပ်ထည့်เนาะ down up down up up down down เนาะ down up down up up down down ဟုတ်ပြီအဲ့တော့အဲ့ဒါပြီးတော့ဒီဘက်ညာဘက်လက်ကနံပါတ်နံပါတ်2ကျိုးတီးတယ် C note ကို C ကိုင်းရတဲ့ဒီပထမအုံးကျိုးနှစ်ကျိုးလွတ်လိုက်တယ်ဟုတ်နော်လွတ်ပြီးတော့ပြန်ပြရအောင်နော်အဲ့တော့ down up နော်အဲ့ဒါလည်းယူမယ်အဲ့တော့နော် down up down up up down down နော်အဲ့တော့ဒါကဟုတ်နော် down up down up နော် down up downdown down up down up down down up na di le ya up down na di le ya le ko jai de lo di da mae tu a ro di adika di number 2 jo tan ni pa chin le twa chaung number 2 jo na le ba di bo aw na a na le di bi ya le di kaung ji o tat tan mae di la na chaung le o yin so a paw pait twon tin nai mae di ba lak ka le 6 jo o tat di mae 6 3 aw bi no a ra 6 jo o tat di mae noအဲ့ဒါလေ63အဲ့ဒါမှနော်ကျွန်တော်မပြောင်းလဲဘူးအဲ့နှစ်ခုဆက်တဲ့နေရာလေးပဲနည်းနည်းခတ်မယ်ပြီးတော့ A minor ပြီးတော့ A minor ဒီ G ကနေပြန်တီးပြမယ်နော်ဒါ G 63လို့ပြောတယ်64တီးမိသွားလဲဘာမှမဖြစ်ဘူးနော်အဲ့လောက်တီးကြအဲ့ဒီကိုကတကယ်အမြန်တီးတဲ့ခါကျတော့ကိုအစဉ်ပြေတဲ့ကျို့ဒီဘာမှမဖြစ်ဘူးဒါကြီးကြီးရမှာပဲပါနော်အဲ့တော့တော့အဲ့တော့အဲ့ဒီထဲမှာ A minor A minor 5ပေါ့ base ကတော့ A minor ပြီး E minor ညာဒီမဲ့တော့ဒီလို3ချောင်းနဲ့ကင်သွားတယ်။4ချောင်းမကင်နဲ့ဘာမှမဖြစ်ဘူး။
ာဒီသချင်းမှာဒီ၃ချောင်းကင်တာပဲเนาะတခြားသချင်းတွေမှာတော့ F ကိုဒီလိုအပြည့်ကင်ပြန်ဒီလေးကျိုးနံပါတ်နေလက်တကျိုးလွတ်ဒီအရင်ဆုံးတီးလိုက်မယ်နံပါတ်လေးကျိုးတီးမှာဖြစ်တယ်เนาะအဲကျိုးနံပါတ်ကိုလည်းသိချာကြည့်เนาะတင်းနဲ့တော့အပ်နဲ့ပြန်တီးရနော်3နဲ့2နဲ့4နဲ့အကုန်လုံးဒီ down နဲ့တီးချတယ်1နဲ့3ကို up နဲ့ပြန်တီးရယ်ဟုတ်ပြီနော်အဲဆိုပြန်ပေါင်းကြအောင tambo le nene mye mye mi dai di bo adika di lak ga ayu sa di pen ne nya ne mya o yin song le chin ni sat song da tu re ni le bo a la le o tin bi da tacha lu yi le lai di lo ya ba de